အားလုံးပဲမင်္ဂလာပါ Thazin YouTube channel လေးနဲ့ပြန်လည်ကြိုဆိုလိုက်ပါတယ် Thazin တို့ရဲ့ပထမဗီဒီယိုမှာ Thazin တို့က NetBeans နဲ့ JDK ကို download ဆွဲပြီးဆိုတော့ဒီဗီဒီယိုလေးမှာ Java ရဲ့ပထမဆုံး program လေးကိုရေးကြည့်လိုက်အောင်ပါနော်အဲ့ဆိုရင်တော့ NetBeans ကိုဖွင့်လိုက်ပါမယ် NetBeans ကိုဖွင့်ပြီးတော့ရင် project ဆိုပြီးတော့ဒီအပေါ်အဝိုင် folder လေးကိုနှိပ်ပါမယ်ပြီး Java with and next ဆိုနှိပ်ပါမယ်ဒီမှာကိုကြိုက်တဲ့ location ရွေးလို့ရပါတယ်เนาะ Thazin ကဒီ location ပဲထားလို့မှာပဲဒါကတော့ကိုရဲ့နာမည်ပါ project နာမည်ပါ Thazin က first demo ပြီးဆိုတာထားလိုက်ပါမယ်ကိုကြိုက်တာထားလို့ရပါတယ် finish နဲ့ရင်လိုက်ရင် Thazin ရဲ့ project create ဖြစ်သွားမှာပါဒီမှာကြည့်ပါ Thazin အခုမှ create လုပ်ထားတဲ့ project ဒီနောက်မှမြင်ရမှာပါ Thazin အဲ့ဒါကိုနားလည်အောင်သေချာလေးပြရင်เนาะဒီမှာမှာတရားရဲ့မြားလေးကိုနှိပ်လိုက်ရင်ဒီ source ဆိုတဲ့ package ထဲမှာ first Java ဆိုပြီးတော့ Thazin project ရှိပါတယ်ဒီမှာရဲ့ဒီ public static void main ဆိုတဲ့ဒီခွေးစားကွန်ပိတ်ထဲမှာပေါ့အဲ့မှာ Thazin ရဲ့ code ကိုအခုရေးမှာပါเนาะဒီမှာ print လုပ်ဖို့ဆိုရင်တခုကို output ပေးဖို့ print လုပ်မလို့ဆိုရင် Thazin system.out.println ဆိုတာကိုသုံးရပါတယ်အဲ့ဒါကိုအမှတ်ထားရမှာပါဒါမှအလုပ်ကျက်စရာမလိုပါဘူးเนาะကိုယ်တိုင်မှတ်မိသွားမှာပါဘယ်မှာအလုပ်ကျက်ဆရာမလို့ပါ practice ပဲလို့ပါเนาะအမြဲတမ်း Thazin programming language အသစ်လေ့လာတိုင်း hello world print လုပ်နေကြဆိုတော့ဒီမှာလည်း hello world ပဲ print လုပ်လိုက်ပါမယ်เนาะဒါလေးကို right click လိုက်ပြီး run လိုက်ရင်ဒီအောက်မှာ hello world ဆိုတာလည်းပေါ်လာပါလိမ့်မယ်Thazin ရှော့နေမိသွားပါဟိဟုတ်ပါပြီဒီမှာ hello world ဆိုတာလေးပေါ်လာပါလိမ့်မယ်เนาะအဲ့ဒါဆိုရင်ဒီနားမှာ Thazin ကနောက်တစ်ခုရေးပြပါမယ် stn system.out.println I နဲ့ဒီက print ပဲလုပ်မယ် system.out.print နဲ့ system.out.println နဲ့ out. ဒီဟာကို Thazin run ပြပါမယ်အဲ့ဆိုရင်ကြည့်ပါဒီ system.out.println ရဲ့ဒီ hello world လာဒီအပေါ် line မှာ print ဖြစ်ပါတယ်ဒီ system.out.print ပဲသုံးရင် तू က line မချပါဘူးဒီ pro high ပြီးတော့ရင် तू ကနောက်ထပ် line တစ်ခုကိုမထားပေးပါအောင်နောက်တစ်ခုကိုဒီမှာကြည့်ဒီကလည်း system.out.println whole လို့ရေးထားရတာ သူနဲ့ကရဲ့ print ဖြစ်ပါတယ်အဲ့ဒါဘာလို့လဲဆိုတော့ Thazin က print နဲ့ println နဲ့သုံးထားလို့ပါ println ကသူပြီးရင်နောက်ထပ် execute ဖြစ်တဲ့ဟာတွေအကုန်လုံးက new line မှာ execute ဖြစ်အောင်လုပ်ထားရပါเนาะအဲ့ဆိုရင် Thazin ကဒီရဲ့ structure လေးကိုနည်းနည်းနားလည်ရအောင်ပါเนาะဒီမှာကြည့်ပါဒီ package to public class first ဒါမှမဟုတ်ဘာညာကူကဆိုတာခဏလေးတိတ်ပြီးစိတ်ပူစရာမလိုသေးပါဘူး Thazin တို့သိထားရမှာကဒီ class name နဲ့ Thazin တို့ခုနကပြီးခဲ့တဲ့ဒီရဲ့ name နဲ့ကတူရမှာပါအဲ့ဒါမတူဘူးဆိုရင် Thazin တို့ error တက်ပါမယ်ပြပါမယ်ဒီမှာThazin ကဒီဟာကိုရှော့လိုက်ရပြီဆိုဒီမှာ error တွေ့တက်မှာပါဒီမှာဘာရေးထားလဲဆိုတော့ဒီနားမှာ public က declare file name မှာ declare မလုပ်ထားဘူးဆိုတော့ရေးထားရပေါ့နော်အဲ့ဆိုရင်ဒီတိုင်းပဲထားလိုက်ပါမယ်နော်ပြီးရင်ဒီဟာတွေကဘာတော့ဆိုရင်ဒါတွေက comment တွေပါ comment တွေကဘာတော့ဆိုရင်Thazin က code ကိုရေးလိုက်ပြီးတခါဆိုအဖွဲ့အစည်းနဲ့အလုပ်လုပ်မယ် Thazin က code ရေးလိုက်ပြီး Thazin အပိုင်းက code ကိုရေးပြီးတော့တခြားလူကအဲ့ code ကို check လုပ်မယ်ဆိုရင်အဲ့ comment တွေကသူ့ကို code ကို understand ဖြစ်ဖို့လွယ်ကူအောင်လုပ်ပေးရပေါ့ပြောချင်ရင်ဒီအောက်မှာ Thazin က comment ရေးခြင်းဒီလို slash နှစ်ခုခံပြီးတော့ကိုရေးချင်တာရေးလို့ရပါပြီ Thazin ကဒီဟာကို to print hello world ဆိုတော့ဆိုရင်ရေးလိုက်ပါပြီအဲ့ဒါဆိုရင်ဒီမှာကြည့်ပါ तू က program run ပြီဆိုရင်ဘာမှကွာခြားချက်ရှိမှာမဟုတ်ပါဘူးဒီ program နဲ့ comment တွေက program က automatically ignore လုပ်မှာပါဒါပေမဲ့ Thazin တို့ကဒါရေးဖို့ဘာလို့အရေးကြီးလဲဆိုရင်တယောက်နဲ့တယောက် better communication ဖြစ်ပါတယ် understanding မှာလွယ်ပါတယ်အဲဒါကြောင့် comment ရေးဖို့အရေးကြီးပါတယ်နော်ဒီ slash နှစ်ခုခံထားရတာက single line comment ခေါ်ပြီးတော့ဒီမှာ slash နဲ့ star နိုင်မဲ့ပြီးရင်hello I am
အဲ့လိုပုံစံလုပ်ထားရဒီမှာပြီးရင် star slash နဲ့ပြန်ပိတ်လိုက်မယ်ဆိုတော့အဲ့ဒါ double line comment လို့ခေါ်ပါတယ်သူ့က line တစ်ကြောင်းထဲမှာပဲရေးစရာမလိုပါဘူးသူက line ဘယ်နှခုပဲကူတော့ရေးလို့ရတဲ့အတွက်ဒါကို double line comment လို့ခေါ်ပါတယ်နော်အဲ့ဆိုရင် Thazin တို့ဒီနေ့ lecture လေးကိုဒီမှာပဲရပ်လိုက်ပါတော့မယ်နော်Prince ဒီနောက်မှာ Thazin တို့ရဲ့ Java မှာ code ကိုဘယ်လိုအရင်ဆုံး print လုပ်ရမလဲဆိုတာကိုအကုန်လုံးနားလည်သွားပြီလို့ထင်ပါတယ် Thazin တို့အခုမှတ်ထားမှာတော့ system.out.println ကို code တွေကို execute အဲ့လို print လုပ်စီခြင်းဆိုသုံးပါရနော်အမြဲတမ်းဒီ double code ထဲမှာရှိတဲ့ဟာတွေပဲ print ဖြစ်ပါရနော်အဲ့ဆိုရင်ဒီနေ့ဗီဒီယိုလေးဒီမှာပဲရပ်လိုက်ပါတော့မယ်ဒီနေ့အတွက် homework ကတော့ကိုယ့်ရဲ့နာမည်နဲ့ကိုယ့်ရဲ့ address ကို print လုပ်ရတဲ့ဟာပဲဖြစ်ပါရနော်အောက်မှာ homework လုပ်ပြီးသွားရင် comment မှာချရေးပေးထားလို့ရပါတယ်အဲ့ဒါတက်ရင်လည်း Thazin ကိုမေးလို့ရပါတယ်နော်